အယောက်တိုင်းဒေသကြီးဖြာပုံကြက်လက်မဟုပင်ကားလန်းဖြာပုံမြို့အမှတ်16ရပ်ကွက်ချောင်းနှင်းတရားခြေစင်းအကွင့်မှာဂျွန်လ17ရက်နေ့မနက်3:30မိနစ်ကဓာတ်တိုင်တွေတင်ထားပြီးရထားတဲ့ဆယ်ဘင်းကားကိုဒေါက်တာဝီယန်မျိုးထက်မောင်းလာတဲ့ကားကဝင်တိုက်တာကြောင့်3ဦးသေဆုံးပြီး3ဦးဒဏ်ရာရှိခဲ့ပါတယ်။အဲ့ဒီကားပေါ်မှာဒေါက်တာဝီယန်မျိုးထက်အပါအဝင်ဆရာဝန်6ဦးလိုက်ပါလာဖြစ်ပြီးဒေါက်တာဝီယန်မျိုးထက်ဒေါက်တာအေးမြတ်သူနဲ့ဒေါက်တာပန်ဂျာထရယ်တို့မှတေဆုံးသွားခဲ့တာပါ။ဒဏ်ရာရှိခဲ့တဲ့သူတွေကိုတော့ဖြာပုံစေးုံကိုပို့ဆောင်ထားပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအမှတ်80ရင်ထင်းတပ်ဖွဲ့စုဖြာပုံမြို့မှာရဲစခန်းမှာအခုခွင့်လင်းဆောင်ရွက်နေပါတယ်ခင်ဗျာ။